တော်ဝင်မင်းသားတယောက်နဲ့ရုပ်ချင်းခွဲမရအောင်ဆင်တူတဲ့တဆတ်မင်းသားတယောက်ဟာတနေ့မှာတော့နန်းတွင်းမှာမင်းသားလေးဖြစ်တယောက်ဆောင်နေထိုင်ခဲ့ရပြီးသူ့ရဲ့ပင်ကိုယိုသားမှုနဲ့ကောင်းမွန်တဲ့စိတ်ထားလေးတွေကြောင့်အားလုံးရဲ့ချစ်ခင်မှုကိုရရှိခဲ့ပါလိမ့်ဒါပေမဲ့တစ်ဖက်ကရန်သူတွေကလည်းသူ့ကိုမင်းသားအတုမှန်တီသွားကြတဲ့အခါဘယ်လိုရင်ဆိုင်ဖြေရှင်းကြမလဲဆိုတာကိုဆက်လက်ရှုစားကြမှာပါခင်ဗျာမင်္ဂလာပါ ဘာမစ်တော့ movie channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါလိမ့်ဆိုဇာလန်လေးမစားခင်မှာရုပ်ရှင်ဇာလန်ကောင်းတွေကိုနေ့စဉ်ခန်းစားတင်ဆက်ပေးနေကြဖြစ်တဲ့ကျွန်တော်ရဲ့ YouTube channel နဲ့ Facebook page တွေကို like and subscribe လေးလုပ်ပေးထားကြဖို့တောင်းဆိုပါစေ။ကျွန်တော်ကတော့စီစဉ်တင်ဆက်သူအန့်ခင်မူပဲဖြစ်ပါတယ်ခင်ဗျာ။အိန္ဒိယနိုင်ငံအတွင်းမှာဘယင်စနစ်ကိုဆက်လက်ကျင့်သုံးနေတဲ့မျိုးတစ်မျိုးရှိနေခဲ့ပြီးမကြသေးခင်ကဘယင်ကြီးနတ်ရွာဆန်သွားခဲ့ကအိမ်ရှင်မင်းသားကမကြခင်မှာနန်းတက်ပွဲကျင်းပဖို့စီစဉ်နေခဲ့ပါတယ်။အင်ရှင်မင်းသားရဲ့အမိက VJ ဖြစ်ပြီးတော့ခမီးတော်အသက်ရှိစဉ်ကတည်းကတော်ဝင်မျိုးနွယ်ဖြစ်တဲ့မင်းသမီးလေးမိုင်းသီရိဆိုသူနဲ့ဆေးဆက်ကြောင်းလန်ပေးထားခဲ့တာလေးဖြစ်ပါလေ။ဒါပေမဲ့ VJ ကအတ္တကြီးပြီးတော့တပားသူရဲ့ခံစားချက်ကိုအလေးမထားတတ်သူတယောက်ဖြစ်တာကြောင့်သူတို့ရဲ့ဆက်ဆံရေးအခြေအနေကတော့ဆိုးရွားနေခဲ့ပါလေ။မင်းသား VJ ရဲ့အဲ့ဒီလို ADA ဆက်စိုက်ထားတွေကြောင့်မင်းသမီးမိုင်းသီရိကိုတောကရောက်စေရသလိုသူ့ရဲ့သွေးချင်းတွေနဲ့လည်းပြဿနာတွေဖြစ်နေရပါလေ။မင်းသားမှာအာဂျီလိုအမိရတဲ့ညီတော်တယောက်လည်းရှိပြီးခမီးတော်အနှိမ့်ဆရောက်ပြီးတဲ့နောက်မှာတာဝန်ရရဟာ VJ ရဲ့ပခုံးပေါ်ကြာရောက်လာတာကြောင့်ညီတော်ဖြစ်တဲ့အာဂျီရဲ့အတုံးစိတ်တွေလည်းသူ့ပဲတာဝန်ယူကြီးကြပ်ရတော့တာပါအဲ့ဒီအတုံးစိတ်ပြဿနာကြောင့်ပဲညီကိုနှစ်ယောက်ရဲ့ဆက်ဆံရေးဟာတဖြည်းဖြည်းဆိုးရွားလာရပါလေ VJ မှာနောက်ထပ်အဖေတို့အမေခွဲညီမနှစ်ယောက်လည်းရှိနေပြီးအဲ့ဒီမင်းသမီးနှစ်ယောက်တို့ကတော့နန်းတွင်းနဲ့အဆက်အသွယ်ဖြတ်ကာတိဒတ်နေထိုင်ကြတာဖြစ်ပါလေအမားဖြစ်တဲ့မင်းသမီးဟာကုမ္ပဏီတစ်ခုမှာအလုပ်ဝင်လုပ်ကညီမဖြစ်သူကိုထောက်ပံ့ကြွေးမွေးနေခဲ့ပြီး VJ တို့ကိုစိတ်နာကြီးနားနေကြတာဖြစ်ပါလေသူတို့မောင်နှမတွေရဲ့အဲ့ဒီပြဿနာတွေကငယ်စဉ်ကလေးဘဝကတည်းကဖြစ်တည်ခဲ့ကြတာပါအတိတ်ကာလတုန်းကဘယင်ကြီးဟာသမီးတော်တွေအတူတူပျော်ရွှင်စွာစော်ကစားဖို့အလွန်တရာလှပတဲ့ရေလဲမှန်တန်းဆောင်ကြီးကိုဆောက်လုပ်ပေးခဲ့ပြီးအဲ့ဒီချိန်တုန်းကတော့မေသမီမင်းသားတွေအားလုံးဟာအလွန်ကိုချစ်ခင်ခဲ့ကြပါလေ။တကယ်မှာတော့မှန်တန်းဆောင်ကြီးထဲမှာပျော်ပွဲရွှင်ပွဲကျင်းပနေခဲ့ပြီးတိတ်မကြခင်မှာမင်းသားနဲ့မေသမီလေးတို့ဟာကလေးတဘာဝရံဖြစ်ကြပါတော့တယ်။အဲ့ဒီရံပွဲမှာမေသမီလေးကြောင့်အာဂျီဟာရေထဲပြုတ်ကြတော့မတတ်ဖြစ်သွားရပြီး VJ ကအမြန်ပြေးဆွဲထားလို့သာအသက်ဘေးကလွတ်မြောက်ခဲ့တာပါ။ဒါပေမဲ့အာဂျီရဲ့မိခင်ကအညိုးတကြီးနဲ့မေသမီလေးကိုပားရိုက်ကသူတို့သားမိ၃ယောက်လုံးကိုအသက်အန္တရာယ်ချိန်ချောက်ပြီးနန်းတွင်းကနေမောင်းထုတ်ပစ်လိုက်ပါတော့လေအဲ့ဒီချိန်ကစပြီးတော့မှန်တန်းဆောင်ကြီးလည်းပိတ်သိမ်းလိုက်ရပြီးမင်းသားလေးနဲ့မင်းသမီးလေးတို့ရဲ့ဆက်ဆံရေးကလည်းပျက်စီးသွားခဲ့တာပဲဖြစ်ပါလေအရွယ်ရောက်လာနေမြမင်းသမီးဟာသူ့မိခင်ကိုနန်းတွင်းထဲကမောင်းထုတ်ပစ်ခဲ့တဲ့ VJ တို့ပေါ်အညိုးအာဃာတပုံမိုပြီးတော့ကြီးမားလာခဲ့ပါလေတပတ်က VJ ကအခြားသူရဲ့ခံစားချက်ကိုအေးမထားတတ်သူဖြစ်ပေမဲ့ထုံနှန်းစင်လာကိုတော့အလွန်ထိမ့်သိမ့်သူတယောက်ဖြစ်ပါလေ။ပြီးတော့သူ့ရဲ့နန်းတက်ပွဲကိုကြီးကျယ်ခမ်းနားတဲ့ထုံနှန်းစင်လာတွေနဲ့ညီညွတ်စွာလဲကျင်းပကျင်းနေတာပါ။အဲဒီခါမှာပြဿနာတစ်ခုတွေ့ရပြီးထုံနှန်းစင်လာရနန်းတက်ပွဲနေ့မှာစိတ်ဆက်ထားသူကိုညီမဖြစ်သူကခေါ်လာပေးရမယ်ဒလိရှိနေတာဖြစ်ပါလေ။ဒါကြောင့် VJ လဲအဲဒီကိစ္စတိုင်ပင်ဖို့ညီမတော်တွေစီကိုသွားခဲ့ပေမဲ့မိသမီးတွေကလက်ခံစကားမပြောတာကြောင့်သူလဲဒေါသတကြီးနဲ့လှည့်ပြန်လာခဲ့ရပါတော့လေ။အပြန်လဲမှာတော့ VJ ကတချင်းနာထောင်ပြီးမင်းနေချိန်မှာမင်းလဲမောင်းသူကရုတ်တရက်လမ်းကြောင်းပြောင်းလိုက်ကကြောက်ကန်းမကြီးတွေရှိရာကိုဥတီသွားခဲ့ပြီးမင်းလဲတကားတွေကိုတစ်ချောင်းနဲ့ကန့်လန့်ပိတ်ပြီးတော့တစ်ကိုင်းတစ်ခုပေါ်ခုံတွယ်နေရစ်ခဲ့ပါလေမင်းလဲကတော့ကြောက်ကန်းမတစ်ပေးမှာထိန်ကျုံသူမဲစွာဆက်သွားနေခဲ့ပြီးခဏနေတော့ VJ လဲသတိထားမိကတကားတွေကိုကန့်ချိုးပြီးတော့အပြင်ထွက်လာနိုင်ခဲ့ပြီမဲ့လဲကိုရက်ဖို့တော့ချိန်မမီတော့ပဲကြောက်ကန်းမကြီးတွေကိုပြုတ်ကျသွားခဲ့ရပါတော့လေဒီလုံးချံမှုကိုနောက်ွယ်ကနေကြိုးကင်နေသူကတော့နန်းတွင်ဘန္နာဒိန်းကြီးဖြစ်တဲ့ခြိရက်ပဲဖြစ်ပြီးသူက VJ ကိုလှုပ်ကြံကညီတော်အာဂျီကိုထီနန်းဆက်ခံစေခြင်းနေရပါအာဂျီဟာသဘောထားပြော့ပြောင်းပြီးတော့ငယ်ွယ်သူလည်းဖြစ်တာကြောင့်သူ့အနေနဲ့နန်းတွင်ဘန္နာငွေတွေကိုစိတ်ကြိုက်ချဲလဲနိုင်မှာကြောင့်ပဲဖြစ်ပါလေဒီအတွက်ညီကိုနှစ်ယောက်ကိုအရင်သွေးခွဲခဲ့ပါလေသူကအာဂျီရဲ့အတုံးစိတ်တွေကိုကြားကနေဖြတ်ယူထားပြီး VJ ကအတုံးစိတ်တွေဖြတ်တောက်ပစ်လိုက်တယ်ဆိုပြီးတော့အာဂျီကိုသွေးထိုးစကားပြောခဲ့တာပါ
ဒါကြောင့်အာဂျီလဲအကိုရင်းကိုအထင်လွဲမှားပြီးတော့ခြေရက်သွေးဆောင်တဲ့အတိုင်းဗီဂျေကိုလှုပ်ကြံကနန်းတိမ့်ဖို့လှုပ်ခဲ့တာပဲဖြစ်ပါလေ။တပတ်မှာတော့ဗီဂျေနဲ့ရုပ်ချင်းခွဲမရအောင်တူတဲ့ပရန်လို့အမည်ရတဲ့ပြဇတ်မင်းသားတဦးကိုမြင်ကြရပြီးသူဟာကြာရဇက်ရုပ်ကိုထူးချုံပြောင်မြောက်စွာနဲ့တရုတ်ဆောင်နိုင်တာကြောင့်ပရိသတ်ကြီးရဲ့အထူးချစ်ခင်အားပေးမှုကိုခံရသူလည်းဖြစ်ပါလေ။ဘရမ်ဟာသူရရှိတဲ့တရုတ်ဆောင်ကြီးတွေကိုစူဆောင်းကပရိဒါဖွဲ့စည်းတစ်ခုကိုအမြဲလိုလိုသွားလှူလေရှိပြီးသူခုလိုမကြာခဏသွားလှူရတာကလည်းပရိဒါစိတ်တခုတည်းကြောင့်တော့မဟုတ်ခဲ့ပါဘူး။အဆိုပါပရိဒါဖွဲ့တီထောင်သူအမျိုးသမီးကိုအလုံးနှစ်သက်သဘောကျလိုပဲဖြစ်ပြီးအဲ့ဒီသူကတော့ VJ နဲ့ဆစ်ဆက်ထားသူမင်းသမီးလေးမိုင်သီရီပဲဖြစ်ပါလေ။တချိန်လုံးကအိန္ဒိယနိုင်ငံအဝှမ်းမှာအကြီးအကျယ်ရေဘေးဒုက္ခဆက်ရောက်ခဲ့ပြီးမိုင်သီရီကစားနပ်ရိက္ခာတွေများစွာကူညီထောက်ပံ့ခဲ့ပါလေ။သူမကိုယ်တိုင်ဒုက္ခသည်ရစီတွားရောက်လှူဒန်းခဲ့တာဖြစ်ပြီးတော့သူမရဲ့လှပတဲ့ရုပ်ရည်ရောစိတ်ထားကိုပါမြင်တွေ့ခဲ့ရတဲ့ Bram ဟာအဲ့ဒီချိန်တည်းကမိုင်းတီဗီကိုအလွန်တရာမှနှစ်သက်သဘောကျခဲ့မိတာပါ။မကြခင်မှာပရမ်နဲ့တငယ်ချင်းတို့ဟာအဲ့ဒီအဖွဲ့စီကိုငွေသွားလှူခဲ့ကြပြန်ပြီ။ဒီချိန်မှာတော့တာဝန်ခံကမကြခင်မှာမိုင်းတီဗီဟာနန်းတက်ခန္ဓာကိုတက်ရောက်ဖို့ဒီမျိုးကိုရောက်လာတော့မှကြောင့်သူကိုယ်တိုင်မင်းသမီးလေးကိုဓာတ်ရိုက်လှူနိုင်တယ်လို့ပြောခဲ့ပါလေ။ပရမ်လည်းဒီသတင်းကိုကြားရတော့အတိုင်းမသိဝမ်းသာပျော်ရွှင်စွာနဲ့မင်းသမီးနဲ့တွေ့နိုင်မှုအတွက်မြို့ပေါ်ကိုတက်သွားခဲ့ပါတော့တယ်။ဒါပေမဲ့နန်းတွင်ကိုဝင်ဝင်ရဖို့တော့ဘယ်လိုလုပ်ရမှန်းမသိဖြစ်နေကြပြီ။အဲ့ဒီချိန်မှာပဲနန်းတွင်အစီကံတယောက်ဟာဈေးကိုရောက်လာခဲ့တာကိုမြင်လိုက်ကြပါလေ။အဲ့ဒီအစီကံဟာဒီနေ့မှတော့ခါတိုင်းနဲ့မတူပဲအလွန်တတိထားတဲ့အမူအရာနဲ့စေးဆိုင်တစ်ခုမှဈေးရည်များစွာကိုဝင်ဝယ်နေခဲ့တာပါ။ဘရမ်ဟာတည်တည်တဲ့တယောက်ရဲ့အကြံပေးမှုနဲ့အဲ့ဒီအစီကံစီကိုချင်းကပ်ကနန်းတွင်ကိုလိုက်ဝင်နိုင်ဖို့စူးစမ်းခဲ့ပြီ။အစီကံကအစာပိုင်းမှာသူ့ကိုဂီယူမဆိုင်မိပေမဲ့VJ နဲ့ရုပ်ချင်းခွဲမရအောင်စင်တူနေတာကိုမြင်ရတဲ့ခါမှာတော့ထိတ်လန့်အံ့ဩခြင်းကြီးစွာဖြစ်ရပါတော့တယ်။အဲဒီနောက်မှာနန်းတွင်းကိုတခါတည်းခေါ်သွားခဲ့ပြီးပရမ်လည်းနန်းတွင်းကိုလွယ်တကူဝင်ခွင့်ရခဲ့တာအတွက်အလွန်မှဝမ်းသာနေခဲ့ရပါတယ်။ဒါပေမဲ့အစီကံသူတို့ကိုခေါ်သွားခဲ့တာက VJ ရဲ့လက်ရုံးတော်ကြီး D1 နဲ့တွေ့ဆုံပေးဖို့ပဲဖြစ်ပါတယ်။အကြောင်းက VJ ရာလှုပ်ကြံမှုတွေကနေအသက်မသေးပဲလွတ်မြောက်လာခဲ့ပြီးတဏျာမှာလှုပ်ဝက်စွာစိတ်ကုသပေးနေကြတာကြောင့်ပါရန်သူတွေနောက်ထပ်မလုံးကြံနိုင်စေဖို့လှုပ်ဝက်ထားတာဖြစ်ပြီးတော့ဗီဂျီဟာအသက်အန္တရာယ်မစိုးရင်ရတော့ပေမဲ့ရက်တော်ကြာစိတ်ကုသမှုခိုင်းဖို့လိုအပ်နေခဲ့ပါလေဒီကြားထဲမှာလည်းနန်းတပ်ပွဲနဲ့စိစက်ပွဲတို့ကိုပြုလုပ်ဖို့လဲရှိတာကြောင့်ဗီဂျီနဲ့ရုပ်ချင်းတူနေတဲ့ပရမ်ကိုမင်းသားနေရာမှာခိတ္တအစားထိုးဟန်ဆောင်ခိုင်းဖို့ခေါ်လာခဲ့ကြတာပဲဖြစ်ပါလေဒါမဲ့ပရမ်ကိုအကြောင်းစုံပြောပြရမှာတော့သူမလုံနိုင်ဘူးဆိုပြီးချက်ချင်းညင်းနေခဲ့ပြီးဒီဝမ်ဘက်ကသူ့စိတ်တိုင်းကြအပေးอยู่များစွာလှုပ်ပေးတာလေသူကလုံးဝလက်မခံခဲ့ပါဘူးအကြောင်းရင်းကသူအရန်သဘောကျတဲ့မင်းသမီးမိုင်းတီဗီကိုမလဲစားခြင်းလိုပဲလို့ဆိုပါလေဒီကမှာဒီဝမ်လဲသူသာကူညီတာဟာမင်းသမီးလေးရဲ့တိတ်ခါကိုတစ်ဖက်တလန်းကကာကွယ်ပေးရရောက်ကြောင်းရှင်းပြတော့မှပရမ်လဲလက်ခံလိုက်ပါတော့တယ်ပြားဆက်မင်းသားတယောက်ဖြစ်တဲ့ပရမ်နေနဲ့မင်းသား VJ ဖြစ်လွယ်ကူစွာပဲဟန်ဆောင်နိုင်လိမ့်မယ်လို့ဒီဝမ်ကထင်ခဲ့ပေမဲ့တကယ်လက်တွေ့မှာတော့ထင်သလိုလွယ်ကူမနေခဲ့ပါဘူးပထမဆုံးကြုံတွေ့ရတဲ့ခက်ခဲကတော့ VJ ကဘာသာစကားဘောင်းစုံတက်မြောက်ပေမဲ့ Bram ကတော့မိခင်ဘာသာစကားတစ်ခုပဲပြောတတ်တာပါနောက်ထပ်ခက်ခဲကတော့အစားအစာသုံးဆောင်ချိန်မှာတွေ့ရတာဖြစ်ပြီးထိရခက်ဆုံးကတော့ Bram ရဲ့မူလအချင်းစရိုက်ပဲဖြစ်ပါတယ် Bram ဟာလွတ်လပ်ပေါ်ပါစွာနေတတ်ပြီးတော့လူတကာနဲ့ရေရင်နီနီပေါင်းတင်တတ်တာက VJ ရဲ့ဇယိုက်နဲ့စန့်ကျင်ဘက်တွေဖြစ်နေခဲ့တာဖြစ်ပါတယ်ဒါကြောင့်မဲဒီဝါကအားလုံးရှိမှအလိမ်မပေါ်စီဖို့မင်းသားဟာဝစီပိတ်အတိတ်တန်ကျင့်နေတယ်ဆိုပြီးအားလုံးကိုကြင်ညာထားလိုက်ရပါလိမ့်။အဲဒီတော့ပထမဆုံးကြိမ် VJ ဖြစ်တဲ့လူလူရှိထွက်တွေ့ဆုံခဲ့ကြမှာတော့အမှုရာတွေအတော်လေးမူမမှန်ဖြစ်နေတဲ့အပြင်နှကမ်းမွေးတူကလည်းရားနေပြန်တာကြောင့်ချုပ်မပြည့်မိစေဖို့ဒီဝါကအတော်လေးသတိပေးနေခဲ့ရပါလိမ့်။တိတ်မကြခင်မှာမိုင်းသီရီလည်းရောက်ရှိလာခဲ့ပြီးပရမ်တွက်ကတော့အခုလောက်နီနီကက်ကက်တွေ့ခွင့်ရခြင်းကအိမ်မက်တစ်ခုလိုဖြစ်နေခဲ့တာပါ။ဒါပေမဲ့ဝစီပိတ်အဋိဌံကျင့်နေတယ်လို့ကြေညာထားတာကြောင့်စကားပြောခွင့်မရတဲ့ပြင် VJ မှာအစာရောဂါရှိတာကြောင့်အစာအစာစားရမှလဲအတိရွတ်ပြုံများကိုသာစားရတာဖြစ်ပြီးသူလည်းအလွန်စိတ်ပြတ်နေရပါလေ။ပိုဆိုးတာကမိုင်းတီဗီဟာပျော်ရွှင်ခြင်းမရှိတာပဲဖြစ်ပြီးတော့သူမ VJ လို့အေးဒီအေးဆက်နဲ့သူမရဲ့ခံစားချက်ကိုလည်းနားမလဲအလေးမထားတဲ့သူတစ်ယောက်နဲ့လက်ထပ်ရမှာကိုအလွန်ပဲစိတ်ဆင်းရဲနေခဲ့တာပါ။သူမဟာရေရှည်အစိမ်းမပြေနိုင်ကြောင်းတွေးပြီးတော့အရေးဆုံးက
စီးဆက်ပွဲကိုဖျက်သိမ်းလိုက်ဖို့ပြောရင်းနဲ့မိုးနေခဲ့ပါလေ။ဘရမ်လည်းသူအရင်မျက်နှိုးရသူလေးမျက်ရည်ကျနေတာကိုမမြင်ရနိုင်တော့ပဲ။ဒီဝန်ရဲ့စီးကန်းကိုဖောက်ပြက်ကသူ့သဘောနဲ့သူမိုင်းတီဗီကိုနှစ်သိမ့်စကားပြောရပါတော့လေ။ဒီဝန်ရောက်လာတဲ့အခါမှာသူစကားကိုမလိုက်နာတာကိုစိတ်ပြက်လို့မှမဆုံးသေးခင်ပါပဲ။ဘရမ်ဟာမိုင်းတီဗီကိုခေါ်ပြီးတော့မျိုးနှံလျှောက်လေကခင်မင်းရင်းနှီးစွာနဲ့စကားတွေပြောနေခဲ့တော့တာပါ။သူငယ်စဉ်ကမကြာခဏကြောင်းပြေးပြီးဒီအေကန်ထဲမှာကိုတုံးလုံးနဲ့ရေချိုးခဲ့ဘူးကြောင့်နဲ့ဒီဝန်ကသူ့ကိုရေကူးတင်ပေးတယ်လို့ပြောတော့ဒီဝန်လည်းခေါင်းလိုက်ညှိပေးရပါတယ်။ဒါပေမဲ့မိုင်းတီဗီကတော့ VJ ကြောင့်နာကျင်ခံစားခဲ့ရတာတွေများခဲ့ပုံရပါတယ်။သူမအခုချိန်ထိမကျေနပ်နိုင်သေးပဲရှိနေခဲ့ပြီးပရမ်လည်းသူမပျော်ရွှင်အောင်နှီးမျိုးမျိုးနဲ့လိုက်ချော့နေခဲ့ကသူမမကြိုက်ဘူးဆိုတဲ့နှကန်းမွေးကိုလည်းရိတ်ပစ်လိုက်ပါတယ်။ဒီလိုနဲ့အချိန်ကြာလာတော့မိုင်းတီဗီလည်းသူ့ရဲ့စိတ်သဘောထားမှန်ကိုနားလည်နိုင်ခဲ့ပြီးသူ့ဘော်ပြန်လဲကြည်ပြူလာခဲ့ပါတော့လေ။ဒါမဲ့သူဟာ VJ ဖြစ်နေဟန်ဆောင်ထားတဲ့အတူရောင်တယောက်ဆိုတာကိုတော့သူမှမသိခဲ့ရှာပါဘူး။တရက်မှာနှစ်ယောက်သားဈေးသွားခဲ့ချိန်မှာပရမာသူမစားတာကြားပြီးဖြစ်တဲ့လမ်းဘေးအစားအစာတွေကိုဝယ်စားနေခဲ့ပြီးမိုင်းတီဗီကဒါကိုမြင်တော့အံ့ဩနေခဲ့ရပါလေ။ VJ ဟာဒီလိုအစားအစာတွေမစားတတ်သလိုအစာရင်ယောဂာနဲ့လည်းမတည့်ပါဘူး။ဒါမဲ့ပရန်ကတစ်ခါလေးမှာတော့ဒါမျိုးလေးတွေစားကြည့်ခြင်းလို့ပါဆိုပြီးတော့ပြောနေခဲ့တာပါ။အရင်နောက်ရေသွားတောက်တော့လဲတာမန်ရက်သားလိုပဲကလေးတွေနဲ့တူတိုးဝိတ်တောက်နေခဲ့ပြီးမိုင်းတီဗီတက်တော့ VJ ဟာအရင်နဲ့မတူတော့ပဲသဘောကျစရာကောင်းနေတော့တာပါအဲ့ဒီချိန်မှာပဲသူမဟာ VJ ရဲ့ညီမနှစ်ယောက်ကိုတွေ့မိသွားပြီးဝမ်းသာအားရနှုတ်ဆက်ကလက်ဆောင်တစ်ခုပါဝယ်ပေးခဲ့ပေမဲ့တစ်ဖက်ကမင်းသမီးတွေကတော့သူမကိုမချီပြူကြတဲ့ပြင်လက်ဆောင်ကိုလည်းလွှင့်ပြစ်လိုက်ကအဲ့ဒီနေရာကနေအမြန်ထွက်သွားပါတော့တယ်ဒီကိစ္စအတွက်မိုင်းတီဗီဟာအတော်လေးစိတ်ထိခိုက်သွားခဲ့ရတာပါတချိန်ကသူတို့ဟာရမ်းချစ်ခင်ကြတဲ့အကြောင်းတွေဘက်တွေဖြစ်ခဲ့ကြပြီးဗီဂျင်နဲ့သူမဆေးဆက်လိုက်တဲ့နောက်ပိုင်းမှာတော့တပတ်မင်းသမီးတွေကသူမကိုပါမုံသွားကြတာဖြစ်ပါလေဒါတွေကိုပရမ်မြင်တဲ့အခါမှာတော့တဝင်းမိသားစုပြိုကွဲနေတာအတွက်စိတ်မကောင်းဖြစ်ရသလိုသူချစ်ရတဲ့မိုင်တီရီကိုလည်းတနာစိတ်တွေဖြစ်ခဲ့ရပါလေဒါကြောင့်နောက်နေ့မှာတော့ညီမနှစ်ယောက်ကိုပြန်ချော့ဖို့အိမ်သုံးပစ္စည်းတွေများစွာဝယ်ပြီးတော့သွားပို့ပေးခဲ့ပါလေမင်းသမီးနှစ်ယောက်တို့ဟာနန်းတွင်ကထောက်ပံ့ငွေတွေကိုလည်းလက်မခံတာကြောင့်ချို့တဲ့စွာနေနေရတာလည်းဖြစ်ပါလေ။ဒါမဲ့အညိုကြည့်တဲ့မင်းသမီးတွေကစိတ်ဆိုးလဲမပြေသလိုသူဝယ်လာပေးတဲ့ပစ္စည်းတွေကိုလည်းလုံးဝလက်မခံခဲ့တာကြောင့်ပရမ်လည်းစိတ်မကောင်းခြင်းကြီးစွာနဲ့ပဲပြန်လာခဲ့ရပါလေ။မိုင်းတီဗီကလည်းကိုချင်းစာတနာစိတ်ဖြစ်ရသလိုတစ်ဖက်ကကြည့်ရင်လည်း VJ စီကသူတစ်ခါမှမမြင်ဘူးတဲ့အကိုတယောက်ရဲ့မေတ္တာတရားကိုမြင်လိုက်ရတာပဲဖြစ်ပါလေ။မင်းသား VJ ဟာသူညီမတွေကိုတစ်ခါမှဒီလိုလိုက်လျောတောင်းပန်တာတွေရှိခဲ့ဘူးတာမဟုတ်တာကြောင့်ပါပဲ။နောက်နေ့မှာတော့ပရမ်နဲ့မိုင်းတီလေးတို့ဟာအခမ်းအနားတစ်ခုကိုတက်ရောက်ခဲ့ကြပြီးအဲ့ဒီခမ်းအနားကိုမင်းသမီးတွေရဲ့အိမ်သားမှာကျင်းပနေတာလည်းဖြစ်ပါလေဒီဝန်ကပရမ်ကိုအထူးသတိထားဖို့နဲ့သူမပြောထားတဲ့ຢာတွေလိုက်မလုပ်ဖို့မှာနေပြီးမင်းသားတယောက်အနေနဲ့ပြောရမယ့်မိန်ကုံးတွေကိုကြက်ခိုင်းထားပါလေတပတ်ကမင်းသမီးတွေမှာတော့အမဖြစ်သူကညမကိုနန်းတွင်ကလူတွေအခမ်းအနားကျင်းပနေတာကိုကင်းကင်းရှင်းရှင်းနေဖို့နဲ့အပြင်လုံးဝမထွက်ဖို့ပြောခဲ့ပါလေဒီကမှာမင်းသမီးလေးဟာဘောလုံးလေးကျင်းမှမသွားရတော့တာကြောင့်စိတ်ဆိုးပြီးတော့ပရန်နဲ့မိုင်းတီရီတို့ကိုဘောလုံးနဲ့ပစ်ပေါက်လိုက်ပါတော့တယ်။ဒါမဲ့ပရန်ကစိတ်မဆိုးတဲ့ပြင်ညီမတွေနဲ့အစဉ်ပြေမဲ့နီလန်းကိုပါအကြံရသွားပါတော့တယ်။သူကအဲ့ဒီဘောလုံးကိုပိုက်ထားလိုက်ပြီးအခမ်းအနားမှာလည်းမိန်ကုံးမပြောတော့ဘဲမင်းသားနဲ့မင်းသမီးနှစ်ဖွဲခွဲကဘောလုံးကန်ခိုင်းစီတော့တာပါ။ပွဲစားတာနဲ့ပရန်တို့ဘက်ကဂိုးတွေတကူပြီးတကူတွင်းနေခဲ့ပြီးဘောလုံးနဲ့ပတ်သက်ရင်မနေနိုင်တဲ့မင်းသမီးအငယ်လေးဟာလည်းခိုးကြည့်နေရင်းနဲ့အမလို့အမရဖြစ်နေခဲ့ကသူမကိုယ်တိုင်ဝင်ကံမှုသွားခဲ့ပေမဲ့အမကသွားခွင့်မပြုဘဲအဝတ်သွားစော်ခိုင်းလိုက်ပါလေတဖက်မှာလည်းအာဂျေကိုသူ့တပည့်တအူးကတရေနုတစ်ခုလှမ်းပေးခဲ့ပါလေအာဂျေနဲ့ရှီရတ်တို့ဟာကြောက်ကဲမာတဲ့ပြုတ်ကျသွားတဲ့မင်းသား VJ အကောင့်တိုင်းပြန်ပေါ်လာတာကိုမယုံနိုင်စွာဖြစ်ခဲ့ကြပြီးတန်တရားနဲ့စောင့်ကြည့်နေကြတာပါဒါပြင်ပရန်ရဲ့အမှုရာတွေကလည်း VJ နဲ့လုံးဝမတူတာကြောင့်နောက်ွယ်ကအကြောင်းရင်းကိုတိတ်တဆိတ်စုံစမ်းနေကြတာလည်းဖြစ်ပါလေဒီဘက်မှာတော့ပရန်နိုဘက်ကဂိုးတွေအဆက်မပြတ်တွင်းနေခဲ့ပြီး12ဂိုးတွေရရှိကမင်းသမီးတွေဘက်ကတော့တကူးကနေမတက်သေးပါဘူးနောက်ဆုံးမှာတော့တဖက်ချံကမင်းသမီးငယ်လေးကမနေနိုင်တော့ပဲမင်းသမီးတွေဘက်ကဝန်ကန်တော့တာကြောင့်မင်းသားတို့အဖွဲ့ကိုတကူးအသာစီးနဲ့ပြန်လဲပြီးတော့အနိုင်လိုက်ပါတော့တယ်အဲဒီနောက်မှာတော့မင်းသမီးငယ်ဟာအကူနဲ့ပြန်တဲ့သွားပြီဖြစ်ပြီးဒါကိုမြင်တဲ့မင်းသမီးအကြီးကညမကိုလာဆွဲခေါ်သွားခဲ့ပါတယ်ပြီးတော့ချက်ချင်းပဲအခြားမျိုးကိုပြောင်းဖို့ပြင်ဆင်တော့တာကြောင့်ပရမ်လည်းနောက်ကနေလိုက်သွားပြီးတော့ကြိုးစားချော့ရပါလေ
သူကညီမတွေလိုချင်တာအကုန်ပေးနိုင်တယ်လို့ပြောလိုက်ရမှာတော့မင်းသမီးကြီးကဒါဆိုရင်သူမတို့ကိုအဲ့ဒီနန်းတော်ကြီးကိုလွှဲအပ်ပေးမလားဆိုပြီးတော့မေးလိုက်ပါတော့တယ်ဒါပေမဲ့လည်းပရမ်ကညီမတွေလိုချင်တာဆိုရင်ရစီရမယ်ဆိုပြီးတော့ပြန်ဖြေခဲ့တာပါနန်းတွင်ကိုပြန်အောင်တော့ဒီဝန်ကအယောင်ဆောင်တယောက်ဖြစ်လျက်နဲ့ညီမတွေကိုနန်းတော်ကြီးပေးမယ်လို့ခရီးပေးခဲ့တာအတွက်ဒေါသတကြီးချိန်ပေါင်းပါတော့တယ်ပြီးတော့ပရမ်ဒီလိုလှုပ်ချင်တိုင်းရှောက်လုံနေတာနဲ့စာရင်မင်းသား VJ လှုပ်ကြံခန်းတာကိုပဲလူသိခံလိုက်တာကပိုကောင်းသေးတယ်လို့ဆိုကပရမ်ကိုနန်းတွင်ကနေမောင်းထုတ်လိုက်ပါတော့တယ်အဲ့ဒီချိန်မှာပဲ VJ ဆက်အပြောက်ဆုံးသွားပြီဆိုတဲ့သတင်းကိုကြားလိုက်ရပြီးတော့သူတို့လိုက်သွားပြီးကြည့်ရမှာတော့အဆောင်ကိုတတ်ထားပြီးစာတစောင်ပဲခြံထားတာကိုတွေ့လိုက်ကြပါတယ်ဒီဝန်ကအဲ့ဒီစာကိုယူပြီးတော့ဖတ်ကြည့်လိုက်တဲ့နောက်မှာတော့စိတ်ထိကြိုက်ကမေ့လဲကြသွားပါတော့တယ်။အဲ့ဒီညမှာပဲဘရမ်နဲ့တငယ်ချင်းတို့ဟာအိမ်မပြန်ခင်ဒီဝန်ကိုလာပြီးတော့နှုတ်ဆက်ခဲ့ကြပါမိမယ်။ဒီဝါရဲ့အခြေအနေနဲ့တော်ဝင်မျိုးနယ်ပေါ်တစ္ဆာစောင့်တိဘုံကိုမြင်ရတဲ့အခါမှာတော့မထားခဲ့ရနိုင်တော့ပဲဆက်လက်ကူညီဖို့အတွက်ဆုံးဖြတ်လိုက်ပါတော့တယ်။နောက်ရမှာတော့နန်းတပ်ပွဲကျင်းပခဲ့ကြပြီးဘရမ်လည်းသူ့ရဲ့တာဝန်ကိုအကောင်းဆုံးဖြစ်အောင်စူးစမ်းပေးနိုင်ခဲ့ပါတယ်။ညီမဖြစ်တဲ့မင်းသမီးနှစ်ပါးတို့လည်းစိတ်မကြည်မသာနဲ့တက်ရောက်လာကြတာဖြစ်ပြီးပရမ်ကအားလုံးရဲ့ရှေ့မှာပဲညီမတွေကိုအရင်ကပြစ်ထားခဲ့မိတာတွေကိုတောင်းပန်စကားပြောခဲ့ပြီးတော့အပြစ်တွေအတွက်ပေးဆက်တဲ့အနေနဲ့နန်းတော်ကြီးကိုညီမတွေအတွက်လွှဲအပ်ပေးလိုက်သလိုအခြားပိုင်ဆိုင်မှုတွေအားလုံးကိုလည်းစာချုပ်စာတမ်းနဲ့တိကျခွဲဝေပေးလိုက်ပါတော့တယ်။အဲဒီနောက်မှာပရမ်ကအခုအကိုမှရှိတဲ့ယာရီအားလုံးပေးလိုက်ပြီးဒီလိုဆိုရင်အကိုရဲ့ညီမတွေကိုပြန်ရနိုင်မလားလို့မေးလိုက်ရမှာတော့မင်းသမီးနှစ်ပါးလဲအညိုးတွေပြေပြောက်သွားပါတော့တယ်ဒါပေမဲ့ဘာမှမပြောဘဲရက်နေသေးတာကြောင့်မိုင်းသီးကပရမ်စီကိုလက်ဆွဲခေါ်သွားလိုက်ပြီးအဲဒီနောက်မှာတော့မောင်နှမ၃ယောက်တို့ဟာနှွေးထွေးစွာပွေဖက်ထားလိုက်ကြပြီးအရင်လိုနားလည်မှုပြန်ရသွားကြပါတော့တယ်အဲဒီနောက်မှာပရမ်နဲ့မိုင်းသီးတို့ဟာတာယာချုံမေနဲ့အချိန်ကာလတစ်ခုကိုပိုင်ဆိုင်ခဲ့ကြပြီးပရမ်ကိုယ်တိုင်သူမကိုချက်ပြုတ်ကျွေးမွေးတာတွေပကတနာမရှိဘဲကျမ်းမြင်မှာအတူထိုင်စားခဲ့တာတွေစားတဲ့ပရမ်ရဲ့ရိုးရှင်းတဲ့ပြုတ်မှုတွေကြောင့်မိုင်းသီးတွေဟာပရမ်ပေါ်မှာပုံမှုနဲ့ဆိုင်စွာချစ်မိလာခဲ့ပြီပဲဖြစ်ပါလေ။တပတ်ကပရမ်တွတ်ဆိုရင်တော့အရင်ကတည်းကချစ်ခင်မြတ်နိုးရင်းဆွဲရှိပြီးသားမင်းသမီးလေးနဲ့အတူတူနေထိုင်ခွင့်ရချင်တွေကတသက်တာမမေ့နိုင်ကြရဖြစ်နေခဲ့ပါပြီ။ဒါပေမဲ့အဲ့ဒီချစ်ချင်းတွေကြားမှာနေမျောနေစင်မှာပဲအမှန်တရားတစ်ခုကိုသတိရပြီးတော့အိမ်မက်ကလန်နိုးသလိုဖြက်ခနဲ့အတိတရားတွေဝင်လာခဲ့ပြန်ပါလေ။အဲ့ဒါကတကယ်တမ်းတော့သူဟာအယောင်ဆောင်တဦးသာဖြစ်ကြောင်းကိုသတိပြန်ဝင်လာခဲ့တာပဲဖြစ်ပါလေ။သူကြောင့်မင်းသမီးလေးကိုနင့်နာမှုမဖြစ်စေလိုတာကြောင့်သူမရဲ့အချစ်တွေကိုညှင်းပယ်ပြီးနောက်ဆုတ်ဖို့ကြိုးစားပါလေ။ဒါမဲ့မိုင်းသီးဘီကသူ့ရဲ့စကားကိုလုံးဝမယုံကြည်ခဲ့ပဲပရန်မြက်မျက်ဝန်းမှာချစ်ချင်းတရားတွေပြည့်စုံနေတာကိုသူမကောင်းကောင်းကြီးမြင်နေရတယ်လို့ပြောခဲ့တာပါ။ဒီခါမှာပရန်လည်းမဖြစ်မနေလှုပ်တင်တာတစ်ခုကိုလှုပ်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။သူဟာမကြခင်မှာပဲ D1C ကိုတွားခဲ့ပြီးမင်းသား VJ ကိုအမြန်ဆုံးပြန်ခေါ်လာဖို့နဲ့သူလဲနန်းတွင်ကနေထွက်သွားခြင်းနေပြီဖြစ်ကြောင်းတွားပြောခဲ့ပါလေ။အဲဒီချိန်မှာပဲဘန်နာဒိန်းကြီးချီရယ်လဲရောက်လာခဲ့ပြီးပရမ်ကိုမင်းသား VJC ကိုခေါ်သွားပေးဖို့ကမ်းလှမ်းခဲ့ပါလေ။ဒီတွက် D1 ဘက်ကသူတို့ဖန်ဆီးထားတဲ့မြင်းလဲမောင်းသူကိုပြန်လွတ်ပေးရမယ်လို့တောင်းဆိုခဲ့တာပါ။မြင်းလဲမောင်းသူဟာလုံခြုံမှုတွေပါဝင်သူဖြစ်တာကြောင့်လုံခြုံမှုကိုဖော်ထုတ်ဖို့အရေးကြီးတဲ့တပ်တွေတစ်ခုဖြစ်နေတာကြောင့်ပါပဲ။မကြသေးမီကမင်းသား VJ ရဲ့လွတ်ဝက်နေရာကိုချီရက်နဲ့အာဂျီတို့တီးသွားခဲ့ပြီး VJ ကိုဖမ်းခေါ်သွားခဲ့တဲ့ပြင်ဒီလောက်ကြမှုဟာပရမ်ကမင်းသမီးမိုင်းသီးကိုလိုချင်လို့လုခဲ့တာလို့လဲတွေးထိုးထားပြန်တာပါဒီဝန်ကချီရက်ရဲ့ကောက်ကျစ်တဲ့ညံကိုတီးနေတာကြောင့်ပရမ်ကိုခေါ်သွားခွင့်မပေးခဲ့ပေမဲ့ပရမ်က VJ ကိုကယ်ထုတ်နိုင်မဲ့နီလန်းဟာဒီတစ်ခုပဲရှိတော့တာကြောင့်စွန့်စားပြီးတော့လိုက်သွားဖို့သူဆုံးဖြတ်လိုက်ပါတယ်သူတို့တွေ VJ ကိုဖမ်းချုပ်ထားတဲ့နေရာကတော့ပိတ်သိမ်းလိုက်တာကြာပြီဖြစ်တဲ့ကြီးလေမှန်တန်းဆောင်ကြီးပဲဖြစ်ပါလေ။အာဂျေကလည်းအဲ့ညမှာရှိနေခဲ့ပြီးသူကမကြခင်မှာထီးနှံကိုရရှိတော့မယ်လို့ထင်မှတ်ထားပေမဲ့ချီရက်ကသူ့အပေါ်လဲအကောက်ကြံထားပြန်ပါလေ။ချီရက်ရဲ့အကြံစီအစစ်မှန်က VJ နဲ့အာဂျေတို့ကိုအချင်းချင်းတတ်ဖြတ်စေပြီးတယောက်ကတေဆုံးပြီးတော့တယောက်ကထောင်ထဲရောက်သွားရင်သူကိုယ်တိုင်နန်းတွင်ကိုချေလည်နိုင်ဖို့ပါပဲ။ချီရက်ကသူ့ရဲ့အကြံစီတွေကိုပရမ်ကိုအားပါရရနဲ့ပြောပြပြီးတဲ့နောက်အာဂျေကိုသွားပြီးတော့လှုပ်ပေးစေပါလေ။ပရမ်ကတော့ဖြုတ်ပေးနေစမှာ VJ ကိုညီကိုချင်းမတက်ဖြတ်ဖို့တတိပေးခဲ့ပေမဲ့ VJ ကပရမ်ကိုလုံးဝယုံကြည်မရှိတာကြောင့်ဂယုမဆိုင်ခဲ့ပဲလွတ်မြောက်သွားချိန်မှာညီပြည့်သူ RJ ကိုတွားပြီးတော့တိုက်ခိုက်ပါတော့တယ်သူနောက်ကလိုက်ပြီးတော့တားမြစ်ဖို့စူးစမ်းခဲ့တဲ့ပရမ်ကိုလည်းချီရက်ရဲ့တစ္ဆာကံတွေကတက်ဖြတ်ဖို့စူးစမ်းနေကြပါလေ
ဂျပန်ကညီကုံယောက်ဟာလဲဖခင်ဖြစ်သူကသားသမီးတွေပျော်ရွှင်စွာနေထိုင်ဖို့တိဆောက်ထားတဲ့မှန်တမ်းဆောင်ကြီးထဲမှာအသေးချေတိုက်ခိုက်နေကြတာပါ။အတန်ကြာတိုက်ခိုက်ခဲ့ကြပြီးတဲ့နောက်မှာ VJ ကပဲအနိုင်ယူလိုက်နိုင်ပြီးအဆုံးသတ်ပေးဖို့ပြင်ဆင်နေစဉ်မှာဘရမ်ကအချိန်မီလာရောက်ပြီးတော့တားဆီးနိုင်ခဲ့ပါလေ။သူက VJ ကိုတားမရနိုင်မဲ့သိတဲ့အခါညီကိုရင်းဆိုတဲ့သွေးကိုနှိုးဆွပေးဖို့အာဂျီကိုသူကိုယ်တိုင်ပဲဝင်ရိုက်ပါတော့တယ်။ဒီခါမှာတော့ညီပြည့်သူကိုထိရမခံနိုင်တဲ့စိတ်တွေပြန်နှိုးကြလာပြီး VJ ကိုတိုင် Prime ကိုတတ်မိတော့မလို့ဖြစ်ခဲ့ပါလေ။ပြီးတော့ Prime ရဲ့သတိပေးစကားတခွန်းကသူတို့ညီကိုနှစ်ယောက်လုံးကိုတီတရားဝင်လာစေပြီးအမြင့်မှန်တွေပြန်ရသွားစေခဲ့ပါတော့လေ။ဒါကိုလမ်းမြင်လိုက်တဲ့ချီရက်ဟာညီကိုနှစ်ယောက်စလုံးကိုတတ်ပစ်ဖို့လှုပ်ခဲ့ပေမဲ့ Prime ရဲ့တငယ်ချင်းဖြစ်သူကဝင်တားလိုက်နိုင်ခဲ့ပါလေ။အာဂျီကလည်းရှောင်းတိန်မို့စူးစမ်းရင်းရေတော်ထဲကိုပြုတ်ကြတော့မလို့ဖြစ်ခဲ့ပြီးVJ ကသူ့ကိုငယ်စဉ်တုန်းကလိုပဲအချိန်မီလမ်းဆွဲကကဲတင်ပေးလိုက်နိုင်ပါလေ။အပေါ်ကိုရောက်လာချိန်မှာတော့အာဂျီကအကိုဖြစ်သူကိုတောင်းပန်စကားပြောပြီးတင်းတင်းကြပ်ကြပ်ဖတ်ထားလိုက်မိပါတော့တယ်။ဒီချိန်မှာချီရက်ဟာနန်းဆောင်ရဲ့အမိုးဘော်ကနေသူ့တို့ကိုပြစ်ခတ်ဖို့ကြိုးစားခဲ့ပေမဲ့ဆွေးမြေနေပြီဖြစ်တဲ့ခေါင်မိုးကကြုံကြလာပြီးမိုက်ဆက်သိမ်းသွားခဲ့ပါတော့တယ်။အဲဒီနောက်သူတို့အားလုံးဟာနန်းတော်ကိုပြန်လာခဲ့ကြပြီးတော့မိုက်တီဘီကလည်းသူလွမ်းဆွနေရတဲ့ချစ်ရသူကိုအပြေးလေးထွက်ကြခဲ့ပါလေ။ဒါပေမဲ့ဒီဝမ်ကအရင်ရောက်လာခဲ့ပြီးအမှန်တော့သူမနဲ့အချိန်ပြည့်ရှိနေခဲ့ဘူးသူဟာ VJ အစ်စ်မဟုတ်ပဲအယောင်ဆောင်တယောက်ပဲဆိုတာကိုလာပြီးတော့ဝန်ခံလိုက်ပါတော့လေ။အဲဒီနောက်မှာသူမဟာ VJ စီကိုတွားတွေ့ခဲ့ပြီးရုပ်ချင်းသာတူပေမဲ့မျက်ဝန်းတွေကိုမြင်ုံနဲ့သူမချစ်ရတဲ့သူမဟုတ်ကြောင်းကောင်းကောင်းခံစားသိရှိရပါလေ။ဒီချိန်မှာ VJ ကိုယ်တိုင်ကလည်းနားလည်မှုတချို့ပိုရှိလာခဲ့ပြီးတော့မိုင်တီဘော်ရင်ကားထပ်ပို့ပြီးဂယုဆိုင်မှုတွေပေးတန်နေပါပြီ။မကြာခင်မှာတော့ပရန်ဟာနန်းတော်ကနေထွက်သွားဖို့နောက်ဆုံးချိန်လာရောက်နှုတ်ဆက်ခဲ့ပြီးမိုင်တီရီကမလန့်မကန့်ကနေခိုးကြည့်နေခဲ့ပါလေ။ VJ ကတော်ဝင်မျိုးနယ်ကိုစိတ်ရင်းနဲ့ကူညီပေးခဲ့တဲ့ပရန်ကိုကျေးဇူးတင်ကြောင်းပြောမဆုံးအောင်ဖြစ်နေရပါလေ။သူကျေးဇူးတင်ရဆုံးကတော့ဘယ်တော့မှမမျှော်လင့်ထားဘူးတဲ့ညီမတွေနဲ့ပြန်လည်ပြီးတော့တင်မြတ်ခဲ့ရခြင်းတွေကိုပါပဲ။ဒါပြင်နန်းတပ်ပွဲမှာပြင်းစရာကောင်းတဲ့မိန်ကုံးစားဘောလုံးပဲလုတ်ပြလိုက်တာတွေမင်းသား VJ ဟာငယ်စဉ်ကကြောင်းပြေးပြီးတော့ကိုတုံးလုံးနဲ့ရေကူးခဲ့တာတွေစတာတွေကိုလည်းထူးခြားတဲ့လုံရက်တွေဖြစ်ချီးကျူးခဲ့ပါလေ Prime ကတော့ဒါတွေအားလုံးကိုသူလုတ်ခဲ့ရတာဟာမင်းသမီးလေးမိုင်းတီဘေးကိုပျော်ရွှင်စေဖို့အတွက်ပါလို့ပြောခဲ့ပြီးဒါကိုကြားလိုက်ရတဲ့မိုင်းတီဘေးကတော့ရင်နှင်းစွာနဲ့ရှိုက်ငုံမိပါတော့တယ် VJ ကအားလုံးအတွက်ကျေးဇူးတင်ကြောင်းနဲ့အလိုရှိရာကိုတောင်းဆိုနိုင်တယ်လို့ခွင့်တခုပေးလိုက်တော့Prime တောင်းဆိုခဲ့တာကရွှေငွေတွေတခုမှမဟုတ်ခဲ့ပဲသူတောင်းဆိုလိုက်တာက VJ နေနဲ့ Mind Theory အတွက်ပျော်ရွှင်မှုတွေပေးနိုင်တဲ့လက်တွဲပေါ်ဖြစ်နေထိုင်ပေးဖို့ကိုပါပဲဒါတွေကိုကြားနေရတဲ့ Mind Theory ကတော့ Prime ရဲ့သူမပေါ်မှာထားရှိတဲ့ကြီးမားတဲ့ချစ်ချင်းတရားကိုပုံပုံနားလည်ရပြီးပို့လို့သာရင်နာနေရပါတော့လေတာမန်ညာတရာတယောက်ရဲ့အချစ်တွေဘယ်လိုပဲကြီးကျယ်နေပါစေတော်ဝင်မင်းမီတယောက်နဲ့တော့ပေါင်းစုံဖို့မဖြစ်နိုင်လောက်ရှိနေတာကြောင့်ပါအရင်နောက် Prime ဟာသူစုဆောင်ထားတဲ့ငွေကြေးတွေကို Mind Theory ရဲ့ Pride အဖွဲ့မှာထည့်လူစေဖို့ပေးခဲ့ပါလေ။ဒီဝမ်နဲ့တွေ့ကြတဲ့အခါမှာလဲဝမ်းနှင်းစွာပဲနှုတ်ဆက်စကားပြောကြရပြီးသူတို့ဟာတကယ်တူဝဲကြီးပမာတန်ရုံးစင်တွေဖြစ်နေမှခွဲရတော့မှသိကြရတာပါ။အချိန်တိုလေးတွင်းဆိုပေမဲ့ဖြတ်တန်းခဲ့ရတဲ့အဖြစ်ပြက်တွေများတာကြောင့်နှုတ်ဆက်ရင်မျက်ရည်တွေပါမထိနိုင်ခဲ့ကြပါဘူး။ကားပေါ်တက်ခန့်ဒီမှာတော့အပေါ်ထက်က Mind Theory ကိုပြုံးပြီးလက်ပြနှုတ်ဆက်နေခဲ့ပြီးမိုင်းတီဘီကလည်းလွမ်းမောစွာနဲ့လက်ပြနှုတ်ဆက်ကြံရစ်ခဲ့ပါတော့တယ်။ရံများစွာကြာလာခဲ့ပြီးတဲ့နောက်ပရမ်မာလည်းအရင်လိုဇက်ထဲမှာပုံမှန်တိုင်းနေထိုင်ခဲ့ပါပြီ။သူကတော်ဝင်မိသားစုကိုကူညီပေးခဲ့ကြောင်းသိတဲ့မိတ်ဆွေတွေကလည်းသူတို့ကိုပါနန်းတွင်းကိုအလဲခေါ်သွားဖို့ဝိုင်းပြီးတော့ပူဇော်နေခဲ့ပါလေ။အဲ့ဒီချိန်မှာပဲမင်းသမီးမိုင်းတီဘီရဲ့အဖွားဖြစ်သူရောက်လာပြီးဒီဝါလီထိမ့်မတ်နဲ့အစားအသောက်များစွာယူလာပေးခဲ့ပါလေ။ပြီးတော့တော်ဝင်မျိုးနွယ်နဲ့မိုင်းတီရီကိုပါကူညီစောင့်ရှောက်ပေးခဲ့တာတွေအတွက်ကျေးဇူးတင်ကြောင်းပြောပါတယ်။အဖွားဟာမမြင်ခဲ့ရတာကြာပြီဖြစ်တဲ့တော်ဝင်မျိုးနွယ်တွေညနာဆုံညီနဲ့ဒေဝါလီပွဲတော်ကျင်းပတာကိုဒီနှစ်မှာပြန်ပြီးတော့မြင်တွေ့ခွင့်ရခဲ့တာပါ။ဒါပြင် Prime ကတော်ဝင်မျိုးနွယ်ကိုမိသားစုဆိုတဲ့အရာကိုပြန်ယူပေးခဲ့တဲ့အတွက်သူကိုယ်တိုင်လည်းမိသားစုတစ်ခုပြန်ရသင့်တယ်လို့ဆိုပါတယ်။သူရရှိလိုက်တဲ့မိသားစုဆိုတာကတော့မိန်းသမီးတွေကသူ့ကိုအကိုတယောက်ဖြစ်သတ်မှတ်ခဲ့ကြသလိုအင်ရှင်မင်းသားဖြစ်တဲ့အာဂျီကလည်းသူ့ရဲ့ညီဖြစ်ခွင့်တောင်းခဲ့တာပါပြီးတော့ကြီးကျယ်ခမ်းနားတဲ့သူ့ရဲ့ချစ်ချင်းတွေအတွက်စူလန်ဖြစ်တဲ့သူရန်ချစ်မြတ်နိုးရပါသောမင်းသမီးလေးမိုင်းတီရီကိုလည်းပိုင်ဆိုင်ခွင့်ရခဲ့တာပဲဖြစ်ပါတော့တယ်
ဒီရုပ်ရှင်ထဲမှာမြင်ကြတဲ့တော်ဝင်မျိုးနွယ်ရဲ့မိသားစုပြဿနာကိုဝေကြီးရီယာရူးတွေနဲ့ဖြေရှင်းလို့မရခဲ့ပေမဲ့အညာတရလူတန်းစားတယောက်ဝင်ရောက်လာချိန်မှာတော့သူ့ရဲ့ကြီးမားတဲ့ချက်ချင်းမြတ်တာတကူတည်းနဲ့အချိန်တို့တွင်မှဖြေရှင်းလိုက်နိုင်တာကိုမြင်ကြရမှာပါဒါချက်ချင်းမြတ်တာရဲ့စွမ်းရည်ကြီးမားကြောင်းတတ်သိတခုပဲဖြစ်ပါလေစိတ်မကောင်းစရာကတော့ဒီနေ့ဒီချိန်မှာချက်ချင်းမြတ်တာဆိုတာတတ်ရှိထင်ရှားမှရှိပါသေးရဲ့လားလို့မေးရမလို့ဖြစ်နေတာပါဒါကြောင့်ကျွန်တော်တို့တတ်နိုင်တဲ့လောက်ချစ်ချင်းမြတ်တာတွေကိုတနိုင်တစ်ပိုင်လောက်ပြန်လဲစ조사မွေးမြူခြင်းနဲ့လောကကိုအလှဆင်နိုင်အောင်စ조사ကြရအောင်ပါလောကကိုအလှဆင်ခြင်းဆိုဒီမှာလဲမိမိရဲ့အိမ်ကိုအလှဆင်ခြင်းတစ်မျိုးပဲဖြစ်ပါကြောင်းခဗျာဟုတ်ကဲ့ပါဒီနေ့တင်ဆက်မှုကတော့ဒီမှာဒီမဲ့ဆုံးသတ်ပါပြီနောက်နေ့မှလည်းထုံးစံတိုင်းရုပ်ရှင်ဇာကားကောင်းများကိုရွေးချယ်ပြီးတော့ပြန်လာခဲ့ပါဦးမယ်ခဗျာအားပေးကြတဲ့ပရိသတ်ကြီးနဲ့ရွှေမြန်ပြည်သားများအားလုံးပဲကျမ်းမာပေးခြင်းကြပါစေအားလုံးကိုကျေးဇူးထူးပဲတင်ရှိပါရခဗျာကျွန်တော်အန့်ခင်မှုပါ